မောင်မောင်ကဒါ16နှစ်ပြည့်ကိုကိုတို့သိရတယ်ပေါ့နော်အဲ့တော့16နှစ်တိုင်းတိုင်းဒီဟိုစိန်ထယ်နဲ့ Platinum ချစ်သူတွေရဲ့အဲအပိမှုပေါ့နော်အချက်ကိုခိုင်ခိုင်မာမာရရှိထားတဲ့အဲဒါဂုံပြပွဲလေးပေါ့နော်အဲ့အတွက်ကိုကိုတို့လည်းဒါဟိုမောမောအရင်တုန်းကလည်းအဲမောမောနဲ့ပတ်သက်တဲ့ပွဲလေးတွေဆိုလို့ရှိရင်သတိတရားပေါ့အများနဲ့ဖိတ်ခဲ့တာမျိုးရှိတဲ့အတွက်အခုလည်းကိုရောဒီချိန်မှလည်းပေါ့နော်16နှစ်ပြည့်ကွန်ပျူတာပေါ့ Platinum ဆိုလို့ရှိရင်ရတော့ Italy Made Italy 850ပေါ့နော် 7.0 Italy 850တမျိုးတွေပဲရောက်ပါတယ်ရှင်စိန်တယ်ဆိုလို့ရှိရင်ရတော့ Belgian စိန်အဖြူတက်နေဘယ်ဟိုလက်ရကောင်းကောင်းနေပေါ့နော်ဝစ်ချင်တယ်ဆိုလို့ရှိရင် quality ကောင်းကောင်းနေလို့ရှင်တယ်ဆိုလို့ရှိရင်မောမောကိုလာအားပေးပါရှင်Ocean Center ရောက်နေရပါ More and More ရဲ့ဒီနေ promotion 3ရက်မြောက်နေပါတော့ More and More ကဒါ16နှစ်ပြည့်ကိုတို့သိရတယ်ပေါ့နော်အဲ့တော့16နှစ်တိုင်းတိုင်းဒီဟိုစိန်ထယ်နဲ့ Platinum ချစ်သူတွေရဲ့အဲအပိမှုပေါ့နော်အချက်ကိုခိုင်ခိုင်မာမာရရှိထားတဲ့အဲဒါဂုံပြပွဲလေးပေါ့နော်အဲ့အတွက်ကိုကိုတို့လည်းဒါဟို More and More အရင်တုန်းကလည်းအဲ More and More နဲ့ပတ်သက်တဲ့ပွဲလေးတွေဆိုလို့ရှိရင်သတိတရားပေါ့အများနဲ့ဖိတ်ခဲ့တာမျိုးရှိတဲ့အတွက်အခုလည်းကိုရောဒီချိန်မှလည်းပေါ့နော်16နှစ်ပြည့်ဂုံပြတာပေါ့Platinum အတွက်ပေါ့နော် Platinum အတွက်ဆိုလို့ရှိရင်တော့ဘာပဲယူ 3% discount နဲ့ရောင်းပေးပါတယ်ရှင်။အဲပြီးလို့ရှိရင်ပထမအဆုံးလာဝယ်တဲ့ customer အယောက်30ဦးပေါ့နော် Platinum ဆွဲသီးလေးလက်ဆောင်ပေးပါတယ်ရှင်။ Diamond တက်ကကြတော့ဘာပဲယူ 10% discount နဲ့ရောင်းပေးပါတယ်ရှင်။အဲ Diamond တက်ကကြတော့30,000နဲ့အထက်ဝယ်ယူတဲ့ customer တွေပေါ့နော်ဆက်ဆောက်အဆုံးဝယ်တဲ့ customer 15ဦးကိုအဲစိတ်လက်ဆွဲလေးလက်ဆောင်ပေးပါတယ်ရှင်။ကျွန်တော်ကတော့အမတ်တရားဆိုတာလို့ပေါ့ကျွန်တော်ဒီ course ရနေပြောမှာဒီ more more ရဲ့ဒီ platinum လေးလက်ဆောင်လေးရဖို့ရတယ်ဒါတော့မရရပါဘူးအရင်လည်းလာရကိုလည်း check တယ်ပေါ့နော်အဲ့တော့ဒီကနေပြောဒီကောက်လည်းကျေးဇူးများကြီးတင်ပါတယ်လို့ဟုတ်အဲ့လေတော့ more more နဲ့အမတ်တရားဟုတ်ကျွမ်းလည်းလာလေ like ဒါပြီးရင်ယူသွားလို့ရတယ်ပြန်သွားလို့ရရင်အခုတော့ဝိလိဝဒအသိမရှိအဲဒါပေမဲ့လည်းအဲ့လိုမျိုးဒါဒီလိုနေမျိုးမှာပေါ့နော်ဒါဂုံစွာနဲ့ပဲဆင်မြန်းပြရဆိုတော့လေကိုတို့လည်းဝိလိဝဒမရှိပေမဲ့လည်းဟိုကြိုက်တယ်ဘောနော်ကြိုက်တယ်ဘောနော်ဟုတ်မတော်ဒီ promotion ကာလကတော့ဒီ15ရက်နေရနေပြီးတော့15-16 3ရက်ပေါ့နော်15-16ကိုဒီ ocean super center promotion area မှာရောင်းပေးပါတယ်ရှင်စိန်တယ်ရော platinum ရောပေါ့နော် platinum ဆိုင်ရှိတဲ့ ocean super center မှာရောင်းပေးပါတယ်ရှင်မော်လမြိုင်မှာတော့ဆိုင်ခွဲအနေနဲ့နှစ်ဆိုင်ရှိပါတယ်ရှင်ဒီ ocean super center မှာကြတော့ ocean ညီညီမှာဖွင့်ထားပါတယ် platinum ကြီးတည်တက်ရောင်းပါတယ်ရှင်အဲဒီအောက်လမ်းမကြီးမှာကြတော့စိန်ဆိုင်တည်တက် diamond gallery အနေနဲ့စိန်ဆိုင်တည်တက်ဖွင့်ထားပေးပါတယ်ရှင်ပုံမှန်ရောင်းနေတဲ့အဲနေ့တွေထက်ဆိုင် promotion နေ့တွေမှာတော့ဒါပို့ပြီးတော့အထူးခံစားအခွင့်တွေရှိတတ်တာပေါ့နော်ရှိတတ်တာတော့အဲ့တော့ဒီ3ရက်တိုင်းနဲ့ဒါတော့ဆုံးနေလို့လည်းသိရတဲ့အတွက်3ရက်တိုင်းလာတော့အားပေးတဲ့မော်လမြိုင်မျိုးကဒါမိသားစုဝင်တွေလည်းကျေးဇူးတင်တယ်မောမောကိုစားပေါ့နော်ပြီးတော့ဒီ3ရက်ပြီးသွားရင်လည်းဒါမောမောအမြဲတမ်းဒါ customer တွေကျေးဇူးတုံးပြန်နေဦးမှာပဲဆိုတော့လေအဲစိန်နဲ့ platinum ချစ်သူတွေအားလုံးပေါ့မဖြစ်မနေဒါရွေးချယ်ရောမယ်ဆိုရင်မောမောသတိရပါလို့ပြောချင်ပါတယ我也不算的地方他啦然后16日是吧不是我们没有老婆拿走路线啊然后16日是吧不是ဒီမော်လမြိုင်ကကစတမာတွေပေါ့နော်မော်လမြိုင်မြို့မှာရှိတဲ့ကစတမာတွေအတွက်ကိုအထူး discount တွေလည်းရအောင်လို့ဒီပွဲလေးတက်တက်လေးလောက်ထားပြရပါတော့ဖြည့်ဖြည့်ရေးစီစဉ်နေလည်းပါတယ်ပြီး discount တွေလည်းပါတယ်ပြီးလို့ရှိရင်ဟို travel ပေါ့နော် travel discount တွေလည်းပါပါတယ်ရှင်ဒီဆက်ဆောက်အောင်ဆုံး 3% ရမယ်ပြီးလို့ရှိရင်ဆွဲသီးလေးတွေလည်းလက်ဆောင်ယူလို့ရတယ်ပြီး 0% early bird ticket လေးတွေလည်းလက်ဆောင်ပေးပါတယ်ရှင်ဟုတ်ကဲ့ promotion ကာလ3ရက်တင်မှာဝယ်တယ်ဆိုလို့ရှိရင်အဲ့လိုအများကြီးပေါ့နော်အခွင့်အရေးတွေအများကြီးရှိပါတယ်လာအားပေးပါ
ပက်ဂျီနန်ဆိုလို့ရှိရင်ရတော့အီတလီမိတ်အီတလီ850ပေါ့နော် 750 အီတလီ850တမျိုးတည်းပဲရောက်ပါတယ်ရှင်တိမ်နေဆိုလို့ရှိရင်ရတော့ဘယ်ဂျီယန်စိန်အဖြူသက်နေဘယ်ကိုလက်ရကောင်းကောင်းနေပေါ့နော်ဝစ်ချင်နေဆိုလို့ရှိရင် quality ကောင်းကောင်းနေလို့ရှင်နေဆိုလို့ရှိရင်မဝမ်းဘူးကိုလာအားပေးပါရှင်ကျွန်တော်ဒါဆိုရင်16နှစ်ရှိပြီပြီးတော့ဒီလက်ဒီလက်ကားပေးတာလည်း16နှစ်ရှိပြီနော်ပြီးတော့အဲကျော platinum platinum ပြန်ပြီးတော့ platinum လို့စိန်ထဲလို့ဆိုလို့ရှိရင်လည်းပြန်ရောင်းလို့ရှိရင်လည်းစိန်နေဆိုလို့ရှိရင် 0% နဲ့ပြန်ပြီးတော့ပေးတယ်ဆိုတော့ promotion တွေလည်းရှိတယ်ပေါ့နော်ဆိုတော့အဲ more and more ကိုလည်းအဲခံပြောကိုပြောပြောဆိုလိုပဲသိရပါတယ်ဟုတ် platinum ဆိုရင်လည်းဒါဒီရောင်းစေးပေါက်စေးအတိုင်းပြန်ရမှာပေါ့နော်ပြန်ရတယ်စိန်ဆိုရင်လည်းစိန်တယ်ဆိုလို့ရှိရင်လည်းဒါအလဲထက်ဒါ 0% နဲ့ရမှာပေါ့နော်အဲ့လိုမျိုးဆိုတော့ဟိုကို့အတွက်လည်းဒါအချို့မြတ်ရှိတယ်အဲ့ပြီးတော့ဟိုရတနာချစ်သူတွေတရားစိန်ချစ်သူတွေနောက် platinum ချစ်သူတွေအတွက်လည်းတိတိကျကျပေါ့နော်ဟိုစနစ်တကျလေးသိမ်းဆဲနိုင်မဲ့အခွင့်အလမ်းလေးလည်းဖြစ်တယ်ဆိုတော့ဒါ more and more နဲ့အတွဲအဲလှုပ်လှုပ်ဖို့ကိုရောဖိတ်ခေါ်တယ်နောက်ပြီးတော့အဓိကတော့ဟိုစိန်ချစ်ရတနာဆိုတာတက်တန်းကအရေးကြီးတယ်ဒီတက်တန်းခဲ့ရတဲ့ကာလတွေမှာဟိုဘလောက်ခိုင်ခိုင်မာမာပေါ့နော်ဒီ customer တွေပေါ်မှာယက်တီခဲ့လဲပေါ့မူတည်ပြီးတော့အဲယုံကြည်မှုကရလာတာလीဆိုတော့အခု more and more 16နှစ်နိုင်ခဲ့ပြီဆိုတော့ဒီယုံကြည်မှုကိုလည်းကိုရောဒါအားမခံလို့ရပါတယ်ဘောကကြတော့လက်လီလက်ကားရောင်းတဲ့ဆိုင်ဖြစ်တဲ့အတွက်ကြောင့်မို့လို့အဲလက်ကားလက်လီစီမှာပေါ့နော်အသက်သာဆုံးနှုံသားတွေနဲ့ရောင်းပေးပါတယ်ရှင်အဲစိန်တဲပဲဖြစ်ဖြစ်ပလက်တီနမ်ပဲဖြစ်ဖြစ်လက်လီပဲဝယ်ဝယ်လက်ကားပဲဝယ်ဝယ်အကောင်းဆုံးကွာလတီတွေကိုအတန်အလုံးဈေးနှုန်းနဲ့ပေါ့နော်အဲဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့မိုးရံမိုးလာခဲ့ပေးပါမြန်မာတိုင်းနိုင်ငံလုံးမှာဆိုင်ခွဲတွေအများကြီးဖွင့်ထားပေးပါတယ်ရှင်မြန်မာနိုင်ငံမှာဆိုလို့ရှိရင်ရန်ကုန်မှာဆိုလို့ရှိရင်ရန်ကုန်မှာလည်းဖွင့်ထားတယ်ဒီမော်လမြိုင်မှာဖွင့်ထားတယ်ဘိတ်မှာလည်းရှိတယ်တောင်ကြီးပြည်စစ်တွေပေါ့နော်တောင်ကြီးစစ်တွေပသိမ်ဘိတ်ဒီချိန်မှာခေါ်လာတဲ့ချိန်ချိန်မှာခါခဲ့မယ်ဆိုရဲသရောမြန်တွေလဲကူတော့မှနေတယ်မေဆိုရဲစိတ်လေးတွေကောက်ကိုထားတယ်မပြောတော့ဆုံးငါဥစားပြီးပါလေဒီကြမ်းကတော့အောင်မြင်မှုတွေ2016နှစ်မှဒီနောက်ထပ်နှစ်ပေါင်းများစွာအာဘောရမောတကယ်သူပဲပေါ့နော်ရှိပါစေလို့ကျွန်တော်နေအောင်ဆန္ဒပြုပါတယ်ဟုတ်ဆန္ဒပြုပါနောက်ထပ်လဲပေါ့เนาะ 0% အားလုံးစောင့်မျှော်နေတဲ့ 0% promotion ကြီးလည်းရှိပါတယ်အဲ့ကြလို့ရှိရင်လဲဝယ်ယူအားပေးဖို့အားမွေးထားပါလို့ပြောချင်ပါတယ်1 2 3